ဆာလံချံခန်းကြီး83အငယ်1မှ8အိုဖျားသခင်တိတ်ဆိတ်စွာနေတော်မူမူပါနှင့်အိုဖျားသခင်အမိန်တော်မရှိဘဲညီဝတ်စွာနေတော်မူပါနှင့်ကိုတော်ဤရန်သူတို့သည်ယုံရခတ်ပြုကြပါ၏ကိုရဂုမုံတော်သူတို့သည်ထားကြပါ၏ကိုတော်ဤလူစုတစ်ဖက်၌ပရိယေကိုကြံ၍ကိုတော်ကွယ်ကာတော်မူသောသူတို့တစ်ဖက်၌တိုင်ပင်ကြပါ၏ဤရေလာဤနာမကိုနောက်တဖန်အောင်းမေ့เสียမရှိစေခြင်းဟလာကြသူတို့အမျိုးကိုပယ်ဖြတ်ကြကုန်အံ့ဟုဆိုကြပါ၏သဘောတညီတညွတ်တီတိုင်ပင်၍ကိုတော်တစ်ဖက်၌အချင်းချင်းတင်းဖွဲ့သောသူဟုမူကားအေရုံပြည်၌နေသောသူဣရှမေလအမျိုးသားမောဘပြည်သားဟာဂရပြည်သားဂေဗလပြည်သားအာမုန်ပြည်သားအာမလက်ပြည်သားတုရုမျိုးသားနှင့်တကားဖိလိတိအမျိုးသားတို့သည်တင်းဖွဲ့ကြပါ၏အာရှုရိအမျိုးသားတို့သည်လည်းဝမ်း၍လောဒအမျိုးသားတို့ဘက်သို့ဝင်ကြပါ၏အငယ်9မှ18မိဒရန်အမျိုးကို၎င်းခိရှုံချောင်းနှမ်းမှာတိတရမင်းနှင့်ရံပိမင်းကို၎င်းပြုတကယ်သူသူတို့ကိုပြုတော်မူပါထိုသူတို့သည်အင်ဒိုရအရ၌ဆုံးရှုံး၍မြေပေါ်မှနောက်ချေးကဲ့သို့ဖြစ်ကြပါ၏ငါတို့သည်ဘုရားသခင်အိမ်များကိုကိုဖို့တင်းယူကြကုန်အံ့ဟုဆိုသောဩရဘမင်းနှင့်ဇေဘမင်းကဲ့သို့ဤသူတို့၏မူမတ်များကို၎င်းဇေဘဟမင်းနှင့်ဆာလမုန်မင်းကဲ့သို့ဤသူတို့၏မင်းသားအပေါင်းကို၎င်းဖြစ်စေတော်မူပါအကျွန်ုပ်၏ဖျားသခင်လေပွေ၌ပါသွားသောအမိုက်ကဲ့သို့၎င်းလေတိုက်၍လွင့်သောဖွဲကဲ့သို့၎င်းသူတို့ကိုဖြစ်စေတော်မူပါတောကိုမီးရှို့တကဲ့သို့၎င်းတောင်ပေါ်မှမီးလောင်တကဲ့သို့၎င်းထိုနည်းတူမိုးတဲ့မုန်တိုင်းတော်အားဖြင့်သူတို့ကိုညှင်းဆဲ၍ပြင်းစွာသောလေတော်အားဖြင့်ခြောက်လန့်တော်မူပါအိုးထာဝရဖျားသူတို့မျက်နာကိုရှက်စေတော်မူ၍သူတို့သည်နာမတော်ကိုရှာကြပါစေသောစိတ်ပြည့်၍အစဉ်ပင်ပန်းခြင်းရှိကြပါစေသောအရှက်ကွဲ၍ဆုံးရှုံးခြင်းတို့ရောက်ကြပါစေသောသာဝရဖျားဟု၍နာမတော်ရှိသောကိုရောတပါးသည်သာလျှင်မြေကြီးတစ်ပြင်လုံးအပေါ်မှအမြင့်ဆုံးသောဖျားဖြစ်တော်မူကြောင်းကိုသိကြပါစေသော